အခုလိုမတိမငြိမ်ဖြစ်လာတာကဒီ PDF တွေကလည်းကြာဆုံးမှုတော်တော်လေးကိုများနေပြီเนาะအခုမြန်မာနိုင်ငံမြန်မာတပ်မတော်ကနေပြီးတော့မှ drone တွေရာလဲပေါ့เนาะတော်တော်ထက်ထက်မြတ်မြတ် drone တွေရောက်ရှိလာပြီ drone တွေနဲ့သုံးတော့မယ်เนาะ drone တွေသုံးပြီးတော့မှကာလနာတိုက်တော့မယ်เนาะမမြင်ရတဲ့နေအားမရှိတဲ့ကိုဖုံးလိုက်မြင်မှအားရှိလှုပ်သားမောင်လှုပ်သားမောင်လှုပ်သားမောင်လာကမရတဲ့ဝင်တန်းပါဗျာကျွန်တော်ကနှစ်ဖက်လုံးကိုကြောက်နေရတဲ့ဝင်တန်းပါခင်ဗျာစစ်တပ်ဘက်ကလည်းကြောက်ရတယ် PDF ကလည်းကြောက်ရတယ်နော်အဲပြီးတော့ရှင်ကိုမနာလိုတဲ့လူတွေလည်းကြောက်ရတယ်ကျွန်တော်မနာလိုတဲ့လူကဦးစားမင်းဆိုရထိတ်ဆုံးအောင်ဖြစ်မယ်ဘာလို့လဲဆိုတော့အနည်းရလေလူတယောက်ကလာပို့ပြန်ရောပို့တော့ဦးစားမင်းဆွေရတဲ့ကိုစောဘုန်းကြီးဟိုးတဲ့အမေစုကိုတောင်းပန်ခိုင်းနေတယ်တဲ့ဦးစားမင်းဆွေလေလိုက်ကိုလာကြည့်ရင်တက်ခဲလို့ရပါတယ်နော်ကျွန်တော်ချိတ်ပေးလိုက်မယ်သူ့ကိုလူရသွင်းလိုက်အောင်မယ်လူရသွင်းလိုက်အောင်မယ်ဘာလို့လဲဆိုတော့ဒီနေ့လည်းအလုံများလို့ဗျအမှန်မှန်တော့ဖိတ်ခေါ်မလို့သူ့ကိုနော်ကျွန်တော်လိုက်ကိုလာခဲ့ပါဆိုပြီးတော့ဖြိုးတက်ကင်ဖုံးတံပက်ပေးပါဗျာတဲ့ဖုံးတံပက်ကပေးထားတာပေးထားတာကြားလာပြီညီလေးနော်ဖုန်းနံပါတ်ရခဏခဏတောင်းလုံးလို့ဖုန်းလေးပြရမှမသိနော်အဲ့တော့ဦးစားမင်းဆိုရကျွန်တော်ဟိုးတဲ့ဆဲဆိုနေတယ်တဲ့ဩကြောက်ဩကြောက်ဩကြောက်ကကျွန်တော်ကြောက်ရတာကိုကြီးကိုဆိုကြရင်နော်ကျွန်တော်ကဟိုတချို့လူတွေကတက်မတော်ဘက်မှာဖျဲသီးတွေရှိတယ်ယာရုနဲ့ဟိုဟိုပေါ့နော်ယာရုကိုလွဲသွန်းသားလုပ်ပြီးတော့မှကိုယ့်ရဲ့အတ္တစိတ်တစ်ခုနဲ့နော်လုံနေကြတဲ့လူတွေရှိတယ်လို့အဲ့လိုပြောတော့လေကျွန်တော်မကြည်ကြဘူးနော်လူကတကယ်လူတွေအောက်တန်းသားစိတ်တွေပါဗျာနော်အော် PDF ကအခုလုံရက်တွေမားနေတယ်အဒေါ်စုကမြန်မာပြည်ပြန်လာတော့အဖုတ်တထုတ်နဲ့အထုံးတထုတ်ပဲပါတယ်လို့ပြောလေကျွန်တော်အဲ့ဘက်ကမုန်းပြန်ရောအဲ့လိုမျိုးပေါ့နော်အမုန်းခံလူသားပါဇော်ဘုန်းကြီးအမုန်းခံလူသားပါနော်ဘာမှမဖြစ်ပါဘူးမုန်းကြပါစီပေါ့နော်မုန်းကြပါစီဟိုတနေ့နေ့တစ်ချိန်ချင်းကြရင်တော့လေလူတယောက်ရဲ့တန်ဖိုးကိုနားလည်လာကြမှာပေါ့အဲ့ဒီလူရဲ့တန်ဖိုးကိုနားမလည်တဲ့လူတွေကဘလို့လူတွေလဲဆိုတော့လူအောက်တန်းသားတွေအတကြီးရဲ့လူတွေနော်မိသားစုမှာမိသားစုလို့ထင်တယ်မိမိကိုမိမိကိုမှလူလို့ထင်တယ်မိမိအဖွဲ့အစည်းနော်မိမိရဲ့အဖွဲ့အစည်းမိမိပတ်ဝန်းကျင်မိမိလူအတိုင်းဝိုင်းကိုလူလို့မထင်တဲ့လူတွေအဲ့လိုလူတွေကျွန်တော်မုန်းတာများတယ်ဒါရိုးရိုးရှင်းရှင်းပြောတာပါနော်ဟုတ်ကဲ့ share ပါ share ပါမ share လို့မရအောင်မ share ကြမယ်ဆိုတော့တပွင့်ပန်းတို့ဇော်ဘုံဝင်းတို့နော်အားလုံးတက်တွဲပြီးလွန့်တဲ့ like ကတန်းထူချပလိုက်တာနော်ဒီလိုက်လဲကျွန်တော်တခိုင်းလို့ပဲတိတ်မပြောအဲ့တော့ဦးစားမင်းဆွေကဘာပြောလဲဆိုကျွန်တော်ဒေါ်စုကြည်ကိုကြီးပဲတောင်းပန်ခိုင်းနေကျွန်တော်ကဆဲလို့တဲ့ကျွန်တော်သေးတဲ့အထိတောင်းပန်မှာမဟုတ်ဘူးနောက်တစ်ခုဦးစားမင်းဆွေကဘလို့လူလဲဆိုရင်နော်သူများလာပို့လို့ပြကျွန်တော်သူ့လိုက်တွေသွားမကြည့်ဘူးတိလည်းမတိဘူးသူ့လိုက်နဲ့သူ့လက်ကျွန်တော်လည်း friend မဖြစ်ဘူးအကောင့်တွေကကြာနေတော့အော်ဒါပေမဲ့အသေးရစရာကောင်းတာကဟိုပေါ့နော်ယောက်ျားဖားတယ်ဗျာဒီလူပါသေးလားဒီလူတော်တော်ကိုလူအတိုင်းဝိုင်းလူစီကံမရှိတဲ့ဆန်ကုန်မြေလေးဗျအသက်ကြီးပြီးစောက်ချိန်မရှိတဲ့စောက်ဖိုးကြီးနော်သွားပြလိုက်ပါအောင်ဦးစားမင်းဆွေကိုသွားပြောလိုက်အောင်ဦးစားလို့ဇော်ဘွန်းကြီးကသူ့လိုက်ကိုဖိတ်ခေါ်တယ်လို့သွားရေးလိုက်သမှာအဲ့လူလိုက်လွင့်နေနော်ဟုတ်ကဲ့မရှိပါခင်ဗျာဇော်ဘွန်းကြီးမှာဟုတ်အမအမကအခုကြာဖူးလာတောင်ပေါ်ရောက်နေတယ်တောင်ပေါ်ဟုတ်ကဲ့မဘာများပြောချင်ပါလဲဗျာอ๋อเจ้าหนูတွေ့ကျင်တာဆိုအမအခုကမိုးချုပ်နေပြီဘယ်လိုလဲကျွန်တော်တွေ့လို့ရတော့မှာအခုမဟုတ်ဘူးမနေ့ကကြာပြီညမတို့ခင်ရအောင်ပါမှာဩမနေ့ပြန်ဘယ်အချိန်လောက်တုန်းမှာ9:00နာရီလောက်ဆိုရင်နေကိုကျွန်တော်ချိန်မယ်အမဖုန်းပြန်ဆက်ပေးမယ်အမဒီနေ့ကျွန်တော်တစ်တော့မှာပြောတာလေအမမလားအေးဟုတ်တယ်ဩတည်ရကျွန်တော်ဖုန်းနံပါတ်ပေးထားလေအေးဟုတ်တယ်အေးโอเคအမမနေ့ပြန်ဖုန်းပြန်ဆက်ပေးမယ်ဩအမကမနေ့ပြန်နေဦးမှာလားပြင်ဦးလေမှာโอเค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 ไอ้ลูกจะไอ้ลูกเฉิงจ้ามาลาไล่มั้ยเนาะอ่ะพ้งพ้งเปลี่ยนเสร็จไปมั้ยตุ้ยมาบ่ซะไลกูเบยอ่ะโกมาลีเนี่ยก็เลยฉิดเลยฉิดเลย928ไปกองมาเลยมาเยบารู้กะลีเตียวกะลีเนี่ยออกชื่อนี่ตาเตียวตะมีเตียวบัวนี่ยงออกมาเอ๊ะไม่หลบออกไม่หลบออกเจ้าโกไดว่าไม่หลบดาบ่ไอ้ลูกโหใส่จ๋าယောယောကတော့ဖြောင်းနေမှယောကတော့ဖြောင်းနေအမေကျေးဇူးတင်ရမှာဟောမိကလေးတခါကြီးကြောက်လဲဘွာပေါ့မရင်အသိရမလားသူတို့ဟိုအာငွေနဲ့ပဲနှွေးတွေမှုပေးရမှာလေရင်ဘက်ကြီးနဲ့ပါသွားလို့မရဘူး
โอเคโอเคครับเนี่ยอ่ะสมมุติมาเนี่ยเปลี่ยนเราพุ่งเสร็จไล่ไปมั้ยครับเนี่ยมาหุบเออๆมาเลยหุบๆติดต่อติดต่อไม่สวยดิอาไปได้ญีกูมองหน้ามาดิป่ะเออไอ้เหล่าမျိုးเนี่ยชีดีดิอยู่บาเว้ยกูเนี่ยมาดิกูฉิตะไคเนี่ยญีกูมองหน้ามาดิอํานเตียวเหมือนรู้แต่ตูดิพุ่งเนี่ยไปต้องไม่รู้แม่มันไม่รู้นามเลยไม่มีไล่ไปอยู่430เนาะ430ဟုတ်တယ်မလားအေးကျွန်တော်လည်းအဲ့ဒါကိုပဲလန့်နေအဲ့ဒါကိုကြည့်ရမှာဖုန်းတစ်လုံးနဲ့အဲ့တော့ဟိုပြောချင်တာဦးစားမင်းဆွေရမဟုတ်မပြောတော့တော့မရဘူးကိုညီမရေနော်လူတွေသိအောင်ပြောရမယ်ဒါမှဘာလဲဆိုတော့နော်နော်တော့ဘာလို့လဲဆိုတော့ဗျာကျွန်တော်ပဲအမြဲတမ်းသူ့လိုက်မှာကျွန်တော်နာမည်ပဲထည့်ထည့်ပြောနေတယ်ကျွန်တော်နာမည်တို့ကိုစောပါတို့တို့ကိုသရိုးစောတို့နော်ဘလောက်အသက်ကြီးပြီးအချိန်မရှိတဲ့လူအောက်တန်းစားကြီးလဲဆိုရင်လေကိုเจ้าကိုပြောပေါ့ဗျာကိုလို့ကိုလို့ပေါ့ကျွန်တော်ကကျွန်တော်ဒေါ်စုပဲဆဲနေဆိုင်ဘာလို့ကျွန်တော်ဆဲနေတဲ့လူဆဲမယ်ဗျာတော့တိုင်းပြည်ကိုဖျက်နေတဲ့လူတိုင်းပြည်ပေါ်မှာတရေမမှန်တဲ့လူဆိုရင်ခင်ဗျာအသက်ကြီးလေဆဲမှာပဲကျွန်တော်ကနော်ကျွန်တော်ဘလိုင်းဘာလို့မှတက်မဆဲဘူးလိုက်လွင်နေရတယ်ဘာလို့မှဆဲဖို့လိုက်လွင်လာတာမဟုတ်ဘူးဒါပေမဲ့ကျွန်တော်အဲ့လိုကြီးဗျာသိလားကျွန်သူမွေးမှာကျွန်တော်ကသူ့သားလောက်ရှိရဗျာကျွန်တော်သူတို့လိုက်စားတက်လာတော့ကလည်းဘာမှမပြောဘူးသူတို့ပဲဖင်လာရတယ်ကျွန်တော်လိုက်မှလာဆွေးနွေးတယ်နော်အမျိုးမျိုးကျွန်တော်ပြဿနာလာရှာတဲ့လူကြီးပဲเนาะနံပါတ်တွေမပြောချင်တော့လို့เนาะကျွန်တော်ကဘာမှသိတဲ့ကောင်မဟုတ်ဘူးအာကိုကကိုလိုက်လွင်ပြီကိုပြောစရာရှိတာပြောနေတဲ့ကောင်အဲ့တော့ဟာသူများတွေကျွန်တော်အခုလာဖို့ဟာပြဿနာသိလားဒီလူတွေဗျာတကယ်အောက်တန်းသားတွေဗျာကိုဟိုကိုလိုက်မှာကိုအကြောင်းမပြောဘူးကျွန်တော်ပြောခဲ့တယ်ကျွန်တော်ဒီနေ့လည်းပြောရတယ်ဆိုတာမနေ့ကကျွန်တော်လာဖို့လာလို့ညဘက်ကြီးဟုတ်ကဲ့မင်္ဂလာပါကိုကြီးခင်ဗျာเนาะအဲ့တော့ဗျာဟိုလူကြီးလူကင်ပေါ်စီတာနော်ဟုတ်ကျွန်တော်မျက်နှာဟုတ်ပါတယ်ဟုတ်ပါပါကျွန်တော်လည်းဆူတောင်းကောင်းလာနေပါပါဟိုဟိုဖြစ်ပါရနော်တက်တွဲတာဘယ်လိုလဲတော့မသိတင်စားမော်တဲ့တင်စားမော်ဆိုဘယ်လိုလဲကျွန်တော်မသိဘူးရနော်နော်အဲ့တော့ခဏနေကျွန်တော်ပြောစရာရှိတယ်ပြောပေးမယ်ခဏပြန်ဆင်းပေးဦးနော်ပြီးမှတက်လာကြကျွန်တော်ချိန်ပေးပါမယ်မိန်းကလေးလည်းချိန်ပေးတယ်ယောက်ျားလေးလည်းချိန်ပေးတယ်မူးစကူဒူးလဲရတယ်ဒူးစကူဒူးလဲရတယ်လူစကူဒူးလဲရတယ်ဖူးစကူဒူးလဲရတယ်ဘတူတက်တက်ချိန်ပေးမယ်နော်အဲ့စကားလေးကတော့ပြောရမှာပေါ့ဗျာနော်ဟိုဟာအဲ့တော့ကျတော့ဘောနောကျွန်တော်တူရလေပြဿနာဘရောင်းလီလိုက်ရှာလဲဆိုတော့ကျွန်တော်တို့ရှာတယ်ကိုစောဘတို့တို့ရှာတယ်ကိုတရိုးစောတို့ရှာတယ်အမျိုးမျိုးလိုက်ရှာတယ်သူပြဿနာเนาะဒီမြန်မာနိုင်ငံမှာကိုမိုးဟိန်ကိုသွားရှာတယ်ကိုကျော်မျိုးမင်းတို့ကိုကျော်စိုးတို့ရှေတန်းတက်ဖို့သွားပြောတယ်เนาะเนาะပြီးတော့ရှင်နေမျိုးစဉ်ဆိုတဲ့ဟိုဖက်ကွက်စားဟိုเนาะဟိုစံကုန်မြေလေးเนาะဟိုပေါလို့ပဲသားကောင်เนาะဟိုအဲ့ကောင်လည်းသွားပြီးတော့သူ့လိုက်မှာတက်ဆွေးနေဖို့သွားဖိတ်ခေါ်တယ်။သူဖိတ်မခေါ်တာအဘကာချုပ်ကြီးတို့အဘဦးစိုးဝင်းတို့ပဲသူကြံတော့တယ်။အဲ့အဘကာချုပ်ကြီးတို့အဘဦးစိုးဝင်းတို့ကိုလည်းသူဘယ်နေ့ဖိတ်ခေါ်မလဲမသိဘူး။သူ့လိုက်မှာလာဆွေးနေပါဆိုပြီးတော့စောက်ယူကြီးပါဒီဘဲကြီးဟာဒီလား။နော်စောက်ယူကြီးခမမနေ့ကဆိုဘလောက်စောက်တဲရဖို့ကောင်လဲဆိုနာမည်၃လုံးဗျာ။ရမခတိုင်းဘူးသူပြောလို့နော်ဘိုးချုပ်နိုင်နိုင်ဦးကိုလည်းဟာသွားပြီးတော့ဘိုးချုပ်စင်ဗျာအရှမ်းမြောက်မှာအခုတကယ့်ကိုတိုက်ပွဲဖြစ်နေတဲ့တိုင်းဘူးဘိုးချုပ်နိုင်နိုင်ဦးရဲ့နာမည်ဟိုဗျာသိလားအချောက်ဆန်းတယ်လို့ဟာပြော့တယ်လို့ဟာနာမည်သုံးလုံးကမကောင်းဘူးလို့သူ့အမေရဗျာသူပေးချင်တဲ့နာမည်ပေးမှာပေါ့ဘာဆိုင်လဲဗျာခင်ဗျားတို့စဉ်းစားကြပါဦးဒီလူကြီးအောင်မှာခင်ဗျားတို့တွားပြီးနော်တွားပြီးတော့အပေးနေရဲ့လူတွေလေနော်အုံတော်လေးနဲ့တော့ချင်းချင်းသူ့အမေရဗျာသူ့ဖင်တယ်ကသူ့ဖိုက်တယ်လွယ်ပြီးမွေးလာတယ်သားသမီးသူပေးချင်တဲ့နာမည်ပေးမှာပေါ့တစ်လုံးပဲပေးပဲနှလုံးပဲပေးပဲသုံးလုံးပဲပေးပဲလေးလုံးပဲပေးပေးဗျာဟမ်အဲ့တော့ဗျာဘိုးချုပ်နိုင်နိုင်ဦးကိုလေရမခတိုင်းဦးကိုလေနော်နာမည်ကပျော့တယ်လို့ဟာနာမည်သုံးလုံးဘိုးချုပ်နိုင်နိုင်ဦးလည်းရှိတယ်ဘိုးချုပ်ကိုကိုဦးလည်းရှိရဲ့ဗျာအခုကစားတာတိကစားတာမူလားဟုတ်လားနာမည်ဟိုဗျာသူများရဲ့ဘဝတွေကိုအကုန်လုံးကိုစောက်တင်းလိုက်ပတ်တုံနေတဲ့စောက်ဘိုးကြီးအသက်ကြီးပြီးအချိန်လုံးဝမရှိတဲ့ဘိုးကြီးနော်နော်တော်ပြီပြောတာဗျာတို့ဘိုးချုပ်တွေအစင်ကိုသူ့စောက်ဆင်းနဲ့စံကုန်မြေလေးအသက်ကြီးပြီးအချိန်မစည်းစားရတဲ့စောက်ဖိုးကြီးကိုသားသမီးကြတော့ဟိုမှာစောက်ဟိုကလေးလေးတော့မပြောချင်ပါဘူးနော်ကလေးကိုကြတော့သွားပြီးတော့ကိုသားသမီးကြတော့စဘူးအောင်ဆန်းနေပါရင်နာမည်တွေသွားပေးတယ်သူ့စောက်နာမည်တလုံးမှမပါပါမပါဘူးနော်သူနဲ့မွေးထားတာလည်းဟုတ်ချင်မှဟုတ်မှာပေါ့နော်နာမည်သုံးလုံးနဲ့လူတွေပြောတယ်ကျွန်တော်ပြောတာကျွန်တော်ပြောချင်တာအဲ့ဒါကိုပေါ့နော်ကျွန်တော်ကပြောမလို့နော်သူတွေးလို့ဆန်းနေတာနိုင်ငံတော်ကာကွယ်ဦးစည်းချုပ်ကခန္ဒီစကောင်းတယ်နော်နှလုံးရည်ပြေဝတယ်ဆိုတော့တဘာမှမတူဦးမေအောင်လိုင်ကိုလည်းသွားပြောတာပဲအာမင်းအောင်ဆိုရင်မင်းများအောင်နေတယ်ဟာသူ့အဖေမေယာသူ့ကိုချစ်လို့ပေးထားတဲ့နာမည်ဗျာဒီ
စောက်ဖိုးကြီးမေလို့ရသူအကုန်လုံးမှန်တယ်ကျန်တဲ့လူတွေအကုန်မားနေတယ်သူတွေကနေဝင်မိုးရင်းနဲ့မားတယ်ကျော်မျိုးမင်းမားတယ်ကျော်စိုးမားတယ်ဇော်ပေါင်းကြီးမားတယ်တရိုးစောမားတယ်စာမူဘာလဲစောပါထူမားတယ်နော်ကိုမိုးစိတ်မားတယ်အကုန်မားတယ်သူလုံနေတာတွေစောက်ကောင်းကိုမေကိုလိုးစာမင်းဆိုကြီးလိုးမှာပါကြီးနော်ဟုတ်အကောင်ပြောတာနံပါတ်ဟိုးမှာရမကတိုင်းမူဟာစနံပါတ်ပြော့တယ်လို့ပါသူဆောက်လို့လားနံပါတ်ပြော့လို့သူလည်းပါဆိုင်ဘေးရင်နီးရဘေးရင်နီးရကသူကဘေးရင်ဆရာလားဆုံရင်းမပါတာဘာဘေးရင်နီးရလဲဟိုကဘေးရင်နီးရမလို့မှာတိုင်းမူတွေတောင်မှာဖြစ်နေတာဘာဆိုင်တော့နာဘူးသားဖားတယ်ဟုတ်မှာပါကျွန်တော်လည်းမသိဘူးနော်ကိုမေကိုလိုကြီးအသက်ကြီးပြီးအချိန်မရှိဘူးဆဲရတယ်ဗျာစာမင်းဆွေဒဲ့ဆဲတယ်ဒဲ့မဟုတ်ဘူးအပြင်မှာတွေ့ဒဲ့လည်းထိုးနေတာအိုက်ဘဲယူဟောကျွန်တော်တို့စောက်နံပါတ်တွေမပါလဲသူမပြောတတ်ဘူးသူလိုက်မှာစောက်ချက်လည်းမရှိဘူးဟောအသက်ကြီးပြီးလိုက်ပြီးစောက်ကိုစောက်ချောင်းကိုမပြောဘူးဘာစာရေးစရာလီးစာရေးစရာလားစောက်တက်ကြတိတုံးလေဟိုဘိုးရောက်နံပါတ်တွေရှောက်ပြောနံပါတ်၃လုံးနေပြောသူစောက်လို့လားနံပါတ်၃လုံးနေပြောတော့လိုက်စောက်ပြီးပြဿနာလိုက်ရှာနေတာနံပါတ်3လို့ဆိုအဘကကြုံကြီးပါပါနေပြီလေသူပြောတာသူဘလို့ရေချက်နဲ့ပြောနေလဲမသိဘူးနော်အဘကကြုံကြီးနဲ့အဘဥဆုံးဝင်းတော်မှာသူကရန်တိုက်ပေးမဲ့စောက်သဘောရှိတယ်ဒီဘိုးကြီးကဒီဘိုးကြီးမမပြီမသွေပန်းပွင့်နေတာဟုတ်တယ်ဒီဘိုးကြီးကိုဟောကကြုံကြီးကိုဖမ်းရမှာဒီဘိုးကြီးကိုနဲ့မဆိုင်တဲ့ဇကားတွေနော်ဒီတိုင်းမှုတွေနံပါတ်ရဆောက်လိုက်လျှောက်ပြောနေတာနော်ဒီဘိုးကြီးသူစောက်လိုက်မှာလဲဘာမှလူရမဝင်တော့ဘူးနော်ဘာမှလည်းကောင်းကျိုးကျွန်တော်လည်းအလူခံနေတဲ့ကိုမေကိုလို့ငါလူမခံဘူးစာမင်းဆွေသိလားဟောငါလူမခံဘူးငါလူခံရမဟုတ်ဘူးငါသူများလူတော်ငါကောင်းကောင်းမွန်မွန်လိုက်လုပ်ပေးနေတာဟောကျွန်တော်နာမည်လည်းသူ့မှာမပါလို့မပြီးဘူးဟောအခုဆိုလိုက်ပေးနေရဗျာကျွန်တော်မှကျွန်တော်အေးစင်းနေတာကဲအဲ့ဒါဆိုနာမည်၃လုံးဆိုရင်ကဲအမေရိကန်သမ္မတဂျိုးဘိုက်ဒန်တရုတ်သမ္မတရှင်ကြည်ဖြင့်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်အဲ့ဒါဗျာအဲ့ဒါပြောလားဟိုကိုရီးယားနဲ့လမ်းပြီးတော့လိုးလိုက်လို့တမိသားစုလုံးအကုန်လုံးမှာစောက်ဘိုက်ကြီးဟုတ်မယ်စိတ်မမှန်တော့ဦးထင်တယ်တငယ်ပြန်နေပြီလားမသိဘူးကိုစောက်ရုပ်လဲစောက်ဥပဒိရုပ်လဲအသက်ကြီးပြီးစောက်ဥပဒိရုပ်လဲမရှိဘူးစောက်ဖိုးကြီးစောက်ချက်တည်းကိုတုံးလာမဟုတ်ကျွန်တော်နာမည်ကျွန်တော်မသိဘူးကျွန်တော်သူ့လိုက်တယ်သွားမကြည့်ဘူးတိလည်းမသိဘူးကျွန်တော်သူများလာလာပို့ကျွန်တော်အကုသို့အရန်များလာအဲ့ဖိုးကြီးကိုသူ့စောက်ဖက်လို့အောင်သူ့စောက်စင်စောက်ဖက်လို့ဆရာသူ့စောက်ဥပဒိရုပ်ပဲကြည့်လိုက်လေမတရေတများကွန်းတမေများနဲ့ဟဲ့ဖွေးဦးလို့ကွန်းလည်းမစားဘူးဆက်လိုက်လည်းမတော်ဘူးရက်လည်းမတော်ဘူးတော့အဲ့သူ့တပည့်ရလဲကျွန်တော်မကျေနပ်လို့ကျွန်တော်ဟာဟိုထောင်လိုက်တကြိတ်ဘာလို့ရှောက်ပြောမှလည်းမသိဘူးအကောင့်တူတွေနဲ့နော်ဟုတ်တယ်မလားကျွန်တော်နာမည်၃လုံးလေးဘာဖြစ်တော့ဟိုမှာချိုးပိုက်တယ်လေတရုတ်တမရရှင်ကြည်ဖြင့်လေမြောက်ကိုရီးယားတမရကင်ဂျုံအန်းလေဟမ်ဒီလိုတကယ်ချီးမေကြီးအဲ့ဘဲကြီးလားနော်အိုက်ဘဲကြီးလိုက်ကိုခင်ဗျားကျွန်တော်နဲ့ညီကောင်မောင်နှမကြီးလေခင်တဲ့လူတွေခင်ဗျားတို့သူ့ကိုသွားကြည့်လေခင်ဗျားအကုသို့များလေလူရသွင်းလေအဲ့ကြည့်တဲ့လူတွေကကျွန်တော်လာပြန်ပေးတယ်ကျွန်တော်ပါစိတ်နှောက်ရက်ဖြစ်နေဖြစ်တယ်နော်စုကြည်ရေဟိုတော့သူသွားတောင်းမှန်သူ့ဘာသူတောင်းမှန်ပေါ့ဘာဆိုင်လဲသူတောင်းမှန်နိုင်ကျုပ်တောင်းမှန်ရမှာလားသူနဲ့ကျွန်တော်ကဘာပတ်သက်ဆက်ဆက်မှုရှိလဲနော်တကယ်ကခင်ဗျားအုံနောက်မကြီးတယ်ဆဲပဲလေဒီဘောသူဆဲလေဘာပြောကျွန်တော်လဲဆဲရတာပဲနော်တုတ်ကြောင်ကြောင်လေနော်ဘာဘေးရင်ခဏဘေးရင်ကခင်ဗျ तू ကဘေးရင်ဆီယမ်မမဟုတ်လားဘေးရင်ဘယ်ဘေးရင်မှပြောကြမလို့မိဘဝင်းနေကထွက်လာပြီးပြီနာမည်ပေးထားတာ तू နဲ့လည်းမဆိုင်ဘူးဗျာအဲ့နာမည်တွေအဲ့ဒီနာမည်တွေကဆိုလိုက်ပုတ်ခတ်တိုက်ခိုင်းနေဒီဘဲကခင်ဗျဒီဘဲအုံနောက်ကိုခင်ဗျတို့ level ကိုတွေးကြည့်လို့ရပြီဟိုမှာရမကတိုင်းဘူးတကယ်အဓိပတိအခုရှမ်းမြောက်မှာစစ်ဖြစ်နေတဲ့တိုင်းဘူးနာမည်ဟိုပါ तू ပြောတယ်တဲ့ဟမ်နိုင်ဦးပေါ့ဟာဟိုကသူ့အမေဖင်တွေကထွက်လာတာပေးထားတာလေအဲ့ဒါဖမ်းတင်တယ်လူပုဂ္ဂိုလ်တူတူတယောက်ကိုခမတိုင်းမှုအစင်းကိုစော်ကားတာနော်အဲ့လူကခမတိုင်းမှုအစင်းကိုစော်ကားတာဒီလူတိုင်းမှုအစင်းသူ့အဖေမေကဒီနာမည်ပေးလိုက်လို့သူထွန်းပေါက်လာတာဗျာဟုတ်လားဗိုလ်ချုပ်နိုင်နိုင်ဦးဆိုပြီးဖြစ်လာတာဗိုလ်ချုပ်ကိုကိုဦးဆိုပြီးဖြစ်လာတာနော်ကာချုပ်ကြီးဦးမေအောင်နိုင်ဆိုပြီးဖြစ်လာတာအဲ့ဒါကိုသူကပြော့တယ်လို့မာတယ်လို့ဝေဖန်တာကာချုပ်ကြီးကိုခနာတွဲဝိုက်သွားနီးလိုက်နဲ့စော်ကားတာဒီပဲနော်မနေ့သူ့လိုက်ကိုကျွန်တော်ဘာလာပို့ရလို့ကျွန်တော်ကြည့်ပြီးပြီမင်းအောင်ပေါ့အဲဘာဖြစ်လဲမင်းဖြစ်ရမယ်အောင်ရမယ်ဘာဖြစ်တော့ဦးမင်းအောင်နိုင်ဗျာဟုတ်လားမင်းလည်းဖြစ်တယ်အောင်လည်းအောင်တယ်နော်ကိုတိုင်းပြည်အတွက်လည်း
来来，绵绵山山，来来山山，细叶边，脑中白片了，过多钱都追没边，高那不敢追，喏，过那没啊，过低的把一种上面冲了，以后得啦嘞，喏，来小米不，火炉不开了没啊？来点嘛，这弄那没，绵那把的，啊，谁说你那的哈？都烧了啦，这弄那都那爬山嘞，地白啊，地白的给我讲没，喏。那叫我在这边请不是有暴露白的他说地路一的该路一地路一路没有来了那半年了比利亚他说在然后都带路都没带不都比利亚那不路帮他来没地有叫我来没地有叫我路叫我有种地有的处理把你丢了叫我路带不带不带你你看看你你也路里明白了吧你妈的喏，今朝路来比较嘛，不，喏，不来比较，么刚讲的漂亮，谁说的？今朝谁的呀？谁的呀？呗，从多数机会咯，好啦，多数机会谁进都冇有，好啦，多数机会单比有偏咯，多数机会阿贝超干的七不来呢，喏，保罗贝当米米松嘛，帕米松嘛，三公米来的呀，阿罗没有漏嘛呀啦，喏，都罗没啥的，没米跟接触性，马达比当米内包，提来的搞的么孬，阿啥都得的，米包偏单没搞的有，喏，阿拉嘛多数机单比偏的没嘛有，哪哪设备嘛，喏。狗棚脚里三米的，后头都落少，那不来么标？多的依然不落来么都有都多，喏，路有阴暗的来么别说毛病，地白呀，这个吧，喏，路白来么都有，都没都打老细了，来少别在那来下呢，都那过来来么都无边，那那啥子，喏，喏，哎老，都路看那一万大一吧，爸妈叫那路看路嘞，那路来路的叫我们偏西边的了，啊，叫那路看的偏下边哦，喏，地包我们落无边，地包我这个边。哦丹木里头嘛南美有南美东龙里把别的人家别的人。跟中央和苗国里一样太来了他们一大组龙白鸡多嘛。哦对都表达没来了我们哎呦都表达南美来表我们彭城。提路修多比把路修啊是啊。我们多数唐家来的唐那段唐那嘛我们带他们拼路来了嘛的。我没嘛路路叫家路路撇多了。带他们拼路看来了嘛的哎呦就那这边没讲就那我就那表就那就那表达是要表达的。喏就那这边表达路喏。我也就看别有声音有啥啥的，我都把我想想到的，好嘛一路，喏，我也就干嘛都凭罗来啦嘛的，阿拉让我都装装逼了嘛，哎，表小表呢，我啥意思？可能我叫底下表的凭啥朋友看见的东西，代表来 CP 嘛拉表，喏，小表啥朋友那边的，这大可能不是干团面的，中那边的可能那么耽误，先生那边在倒闭，哎，路长哎老呗，他看见嘛样呗，喏，要不对，那哪里哎呦，阿古都里面了，叫深夜的一个人。少家的都呢，路基路没有，路基路来嘛标，喏，毕竟都来嘛多几了，你背呢，我讲你，啊，你背呢又啊把嘞，这弄那没让嘛，宝马说宝黑路高呢，啊，这弄来路清路的路他了，喏，一路奥丹啥的呀，新买的路的么好物呀，看那路新啥子来，啊，古的路标呢路呀，那没得的，过那没那古标嘞，啊，哎老都奥嘛，一路宝马说宝黑路，哎高呢拉标，明年呀，这弄十块钱交下来，地铺呢嘛没路，都路的要拉标来的，古说宝黑古。宝马做朋友，宝马比吧，都飙来着。见到单谁了啦呗？那你背啊飙，见到单谁了还背啊？见到大家大家伢呢，十块钱也有他啦。哎，你路飙来的，哎，都讲话嘞，沈阳的呢，浦阳的路吧嘞。喏，宝马做朋友，做朋友，宝马比吧，都飙呢。见到单谁，单比就飙了啦呀，地背啊，谁也没得了。后边的哎，做朋友出来讲话来的，把别人家别的都是单飙了啦。看到过来多表里通人手的路看到底是看到多表我不落来的看到少接的那么多呢看到底是看到多表里把路就拉表开呢罗马爬的马达通人哇不落来的谁比我拿一我爱到这种表现哪里路吧不能你妈那应该吗啊古龙不地门前去了啊地比地的呀来加手母多多六年里比喏，阿古，棉麻那个棉麻这么多啊，你比如嘛，抽你下来不？喏，多多拆拆面面抽你要洗哪位？抽你呢都弄没？喏，抽你都比如嘛，旮旯那带多没？喏，俺就没有说来讲不落来哇，不都表话来么的？喏，看那路走，搞走也来嘛，今年路面呀，过不干的，是干的，慢的硬的，慢的硬的，新新新新硬咯。今朝我们天不落比嘛，今朝拉比了棉衣干那么脱呢？今朝不落来大路跑，今朝没队友，今朝边来没皮皮友，然后没队友，可能我们家都几几年的呀，多几，喏，今朝奥马阿鲁没有啊，可说那阿鲁没把旅游都啊，我没有来标配吧，都八六年了吧，喏，喏，后头俺们水江标啊，今朝不晓得哪挨着，喏，阿
ဲ့လိုမျိုးဟာကြီးရေးလာတယ်ကျွန်တော်ဘလော့မှာနော်ကျွန်တော်ပြောပြီးသားနော်အဲ့တော့ကျွန်တော်ပြောချင်တာမြန်မာပြည်မှာကဘာဖြစ်လာလဲဆိုဒရုန်းတွေတက်မတော်ကသုံးမဲ့ဒရုန်းတွေကတော်တော်လေးကိုအဆင့်မိတယ်အခုရှမ်းမြောက်မှာဒီကောင်လေးအဲလှုပ်လို့မရတော့ဘူးလှုပ်လို့မရတော့ဒီကောင်လေးတိုင်ပတ်နေတယ်တိုင်ပတ်နေတယ်ကျွန်တော်တို့က NCA ကဒီဒီဇင်ဘာလ31ရက်ပေါ့နော်31ရက်ပြီးပါရင်ကုံဆုံးသွားပြီပေါ့နော်ဒီအဲအဲတော့စောင့်ကြည့်ရတော့မှာပေါ့နော်အဲစောင့်ကြည့်ရတော့မဲ့အချိန်လေးကိုရောက်သွားပြီအဲ့တော့ဟိုကျွန်တော်ပြောချင်တာတမ်းမတော်မိသားစုတွေရှေတန်းကိုဟိုတွားရောက်ပြီးတာဝန်ထမ်းဆောင်နေတဲ့မိသားစုတွေအဲပေါ့နော်ကျွန်တော်ပြောချင်တာကပေးဆက်လိုက်ရတာတွေလည်းရှိတယ်နော်ပေးဆက်လိုက်ရတဲ့အားတွေအတွက်လည်းစိတ်မကောင်းဘူးနော်စိတ်မကောင်းဘူးနောက်တော့နိုင်ငံတော်တမ်းမတော်ကာကွယ်ရေးဦးစီးချုပ်အနေနဲ့လည်းအဲပေးဆက်လိုက်ရတာနဲ့တန်အောင်ခင်ဗျားတို့အင်ယာတွေပေးမယ်အလုပ်တွေပေးမယ်တမ်းမတော်ရဲ့ကာကွယ်ဦးစီးချုပ်ရဲ့ကျေးဇူးဆောင်ရှောက်မှုအောင်မှာခင်ဗျားတို့နေရမယ်။နောက်အိမ်တော်ပြုတ်ရင်တော့ကိုယ့်ဘောက်ကိုတိုင်ပင်ညှိနှိုင်းပြီးတော့လုပ်ဖို့ဗျာ။ဒါကတော့ကျွန်တော်မပြောတတ်ဘူးပေါ့နော်။အဲလက်ရှိအသက်မသေးဘဲနဲ့တိုင်းပြည်တော်ဝင်ကိုရဲဝန်စွာတာဝန်ထမ်းဆောင်နေတဲ့ညီကိုမောင်နှမရဲ့လည်းမကြမီအချိန်တွင်းမှာပေါ့နော်။အဲပျော်ရမှာပါဒီနေ့တော့23ရက်မှလား။နောက်31ရက်နေ့ဆိုရင်တော့ NCA ကဟိုဟာဖြစ်တော့လာပါပြီပေါ့နော်။အဲတက်မတော်ရဲ့ဟိုဟာပေါ့နော်အဓိကပေါ့နော်။ဟိုကြတဲ့အရာတွေလာပြီ။ဘာဖြစ်လို့ကျွန်တော်ကဒီလိုပြောရလဲဆိုရင်ကျွန်တော်တခုပြောပြမယ်။နော်။တက်မတော်ကတခုရှိတာကပြောကျင်တာကနယ်မြေကန်ရွာကန်တွေရယ်ဟိုဘောနော် PDF တွေလက်နက်ကင်တောင်းချမ်းသူတွေကိုကြောက်တော့တက်မတော်ကိုတပုံတရင်မပေးရဘူးမပေးရဘူးနော်တက်မတော်ကိုတပုံတရင်ကိုမပေးရဘူးနော်မပေးရတော့တက်မတော်မှာအများကြီးခက်ခဲရှိတယ်ထိုးစစ်ဆင်ဖို့အတွက်ကြတော့သူကဘာလို့လဲဆိုတော့ထိုးစစ်ဆင်မယ်ဆိုလဲဒီကောင်တွေကဟိုဘောနော်ဘုံတွေနေရာအများပြားကိုထောင်လာတာသူတို့မှာရွာသားတွေမှာတို့ခွေးတွေမှာတို့ကျွဲတွေမှာတို့နွားတွေမှာတို့မစင်စားဘူးနော်အဲသူတို့ထောင်လိုက်တဲ့ဘုံကဘ ᱹ ဒူသေးသေးဘ ᱹ ဒူသေးသေးငတေးမာရင်ပြီးရောဆိုတဲ့စိတ်ဒီလက်နက်ကင်တောင်းချမ်းသူတွေတပုံတွေဒီ PDF တွေကအဲ့တော့ကျွန်တော်သူတို့ကကျွန်တော်ပြောချင်တာတက်မတော်ကရွာကန်တွေရာလဲတရင်မပေးရဘူးတက်မတော်တရင်ပေးရွာကန်တွေကိုဒီတပုံတွေကတတ်မှာဒါတော့တက်မတော်ကလောကန်ရအရန်ခတ်တယ်ထိုးစစ်စင်ဖို့အရန်ခတ်တယ်အဲထိုးစစ်စင်ဖို့အရန်ခတ်တော့အခုကျွန်တော်တို့ကဘာလို့လှုပ်စေချင်လဲဆိုတော့အဲ့လို့စေချင်တာမဟုတ်ဘူးဗျာဒါကတော့ကျွန်တော်မပြောလို့ပြောလို့မကောင်းလို့နော်ဟောင်းဝန်စာတက်ထိရောက်မှုတွေရှိလာလိမ့်မယ်တက်မတော်အသင့်ပြင်နေပြီအဲအသင့်ပေါ့နော်အသင့်ဖြစ်သွားပြီပေါ့နော်ကြည့်နေလိုက်ပါကျွန်တော်ပြောတာမယုံရင်ပေါ့နော်ဟိုအသင့်ဖြစ်နေပြီအဲကြာဆုံးမှုကနော်ကိုကပေးဆက်ရတာပေးဆက်ပြီးသွားပြီဒါကကိုကရယူရမယ့်အချိန်ရောက်နေပြီနော်တတိသားပေါ့နော်ကျွန်တော်တို့ကတော်ရုံအဲတရင်နေကျွန်တော်မပြောချင်ဘူးဆိုတာကျွန်တော်ကမပြောလို့ပေါ့နော်လိုက်မှာတော့မပြောတော့ဘူးပေါ့နော်အဲထားလိုက်ပါပေါ့နော်အဲ့တော့ကြတော့စိတ်ချမ်းသာရမယ့်အချိန်ကတော့နှီးဆက်လာပါပြီတက်မတော်ကဘယ်တော့ပဲဖြစ်ဖြစ်ပါဟိုလိုမျိုးပေါ့နော်အဲ့လိုမျိုးကြီးအာရှုံးသွားမှလားလို့နိုင်မှလားလို့ကျွန်တော်အဲ့လိုမျိုးတွေလာမမေးနဲ့ပေါ့နော်လာမမေးနဲ့ဘာမှမဖြစ်ပါဘူးတို့ကအပြတ်မောက်တော့ပဲလုံနိုင်တာနော်အပြတ်မောက်တော့မတိတဲ့အချိန်မှာလှုပ်ပြီးွားပြီဆိုရင်တော့တက်မတော်ကတောက်ချောက်စစ်ကြောင်းကသူ့အရာနဲ့သူလာလိုက်မယ်အခု drone တွေမြင်နေရတယ်မလားအဲ့ drone တွေနဲ့ပတ်သက်ပြီးတော့လေကျွန်တော်ပေါ့နော်ကျွန်တော်ပြောချင်တာက drone တွေနဲ့ပတ်သက်ပြီးတော့လေအပြတ်နေရာတွေတွေ့တယ်ပေါ့နော် Telegram တို့ဒီလူမှုဆိုရှယ် platform မှာပြရတော့ဘောနော်ဒါတရားဝင်ပြကြရတယ်ဆိုတော့လေပြကြပေါ့ဗျာနော်အဲလက်ရှိကတော့ဒီ drone တွေကတော့ဟိုမြန်မာတနိုင်ငံလုံးမှာရှိတဲ့တောင်းချမ်းသူတွေရဲ့ခေါင်းပေါ်ရောက်มาပဲဖြစ်ပါတယ်ဗောနော်နော် drone တွေကနော်အဲ့တော့ကြတော့ဥမြင့်နဲ့ကိုတဲ့ဘယ်လိုလဲမသိဘူးဗျာနော်အဲ့တော့ကြတော့ drone တွေနဲ့အဲသူတို့ drone တွေကတော့တက်လို့မရတာချိန်သေးတယ်လုံးဝတက်လို့မရတော့အဲ့တော့စစ်သားတွေကအေးစေးသူတို့ကသူတို့နန်းခမ်းပဲတိမ့်တိမ့်150ပိုင်းပဲတိမ့်